သမြန်အားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့ရန်ကင်းတောင်ဒါမှမဟုတ်ငရဲမင်းတောင်ရဲ့ဖြစ်ပေါ်လာတဲ့လူတည်နေတဲ့တမိုင်းကျောင်းလေးကိုပြန်လည်လို့တဆင့်မျှဝေပေးမှာပါဒီကျောင်းရံတွေကိုတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြည်ပသုတရတဆောင်လင်းတို့နဲ့တူဖြစ်အမှန်တည်းထည့်ရင်ဖို့ကိုတွေးဆက်ကျောင်းတွေကိုစင်စမပြတ်တင်ဆက်ပေးနေတဲ့ကျမတို့ရဲ့မြန်မာကိုချန်နယ်လေးကိုမျက်ခြေမပြတ်စောင့်ကြည့်ခြင်းနဲ့ဆိုရင် Subscribe ရဲ့နီယောင်စာရန်လေးကိုနှိပ်ပြီးအပိတ်ထားဖို့လိုပါတယ်ရှင်ပရိသတ်များရှင်ပကမင်းနေပြီးတော့တက်ဂရိတ်454ခုနှစ်529ခုနှစ်ထိ95နှစ်တိုင်တိုင်အလောင်းစီသူမင်းဘရင်အဖြစ်အောက်ချုပ်မင်းလောက်ခဲ့ပါတယ်အလောင်းစီသူမင်းနဲ့ရတနာဘုံမိဖုရားရဲ့တားတော်ကြီးမင်းရှင်စောဟာခမဲတော်ရဲ့ပြည်နှင်တန်အပြင်ပေးမှုကြောင့်ပကံနေပြီးတော့မှထွက်ခွာလာပြီးတဲ့နောက်မှာတော့မန္တလေးတီရအရှိတ်ထွန်းတုံးပူတက်ရဲ့ယခုဘိုးတက်ကုန်းမှာမြို့ပြတည်ထောင်ရေးစံနေခဲ့ပါတယ်ရှင်ထိုဒေသတစ်ဝိုင်းမှာရှိတဲ့အောင်ပင်လကံ၊နန္နာကံ၊ဆောင်းကလောကံ၊တမုတ်ဆိုးကံတွေဆက်ဖို့တူဖို့ပြုပြင်တည်ဆောက်ခဲ့ပါတယ်။မြို့ရွာနေပရီပုံမှုဖွံ့ဖြိုးစီပင်လာခဲ့ပြီးအခါတစ်ပါးမှာတော့၃နှစ်ဆက်တိုက်မိုးကောင်ခဲ့ရာမင်းရှင်စောဟာမူးမတ်တွေနဲ့တိုင်ပင်ခဲ့ပါတယ်။ယခုကျွန်းတစ်ပါးတောင်ကြီးရှိဝါတော်လာမှာသတင်းသုံးတော်မူတဲ့ဆရာတော်ထံဆေလွတ်ပြီးတော့ဆရာတော်မိန်ကြားချက်အတိုင်းတက္ကနတ်သားကိုငရဲမင်းပုံတော်တူစွာထုလုပ်ပြီးတန်ဃာတော်တွေကငရဲမင်းပြည်ရွတ်ဖတ်တဲ့ဆဲမူပြီးမင်းနဲ့ပြည်သူတို့ကလည်းငရဲမင်းကိုရေသွန်းပြန်ပူဇော်ခဲ့ကြပါတယ်။မိုးဆမပြတ်ရွာသွန်းနေတော့လေမင်းနဲ့ပြည်သူတို့ကငရဲမင်းပူဇော်မှုနဲ့ရေသွန်းပြန်မှုကိုဆက်တိုက်ပြုလုပ်နေခဲ့ကြရမှမိုးဟာလိုအပ်သည့်ထက်ပိုမှုများပြားစွာရွာသွန်းလာခဲ့တဲ့အတွက်ဖြားနာကြပါတော့တယ်။ဒါကြောင့်မင်းရှင်စောဟာဆရာတော်အားလျှောက်ထားရာဆရာတော်ကတန်ဆေးလွန်ပေးစကားနဲ့ကြီးလော်ကီလော်ကုတ်ဒရန်နဲ့ပြသောအလုပ်လုပ်ကြရန်မိန့်တော်မူခဲ့ပါတယ်။မင်းရှင်စောကတော့ငရဲမင်းရုပ်ထုကိုမင်းစီးတော်မူတဲ့စင်တော်တုတ်ခဲပေါ်တင်နေစင်တော်ဝိယာရင်ဖျားတီပြီးငရဲမင်းထားရှိရာအတိတ်တံပြူဆေလွတ်ခဲ့ရာစင်တော်ဟာယခုရန်ကင်းတောင်ရွာတီယာရင်ခိတရန်နာပြီးရန်ကင်းတောင်ထိပ်ပေါ်တက်ကတောင်ထိပ်ရှိကြောက်လန်ကူကြီးတွေ့ဆင်းတော်ပြီးဝိလျက်တီရှိနေခဲ့ပါတယ်ရှင်။ဒါကြောင့်မင်းရှင်စောကတောင်ထိပ်တွင်ဖျားတီပြီးငရဲမင်းရုပ်ထုတော်ကိုလှန်ကူတွင်ထားရှိတော်မူခဲ့ပါတယ်။ငရဲမင်းရုပ်ထုကိုနန်းတော်မှာပြောင်းရွှေ့ထားလိုက်တဲ့အတွက်နေကောင်းစမ်းမှာဘေးရန်ကင်းသွားတာကိုအစွဲပြုကရန်ကင်းတောင်လို့ခေါ်ဆိုကြတဲ့ကဲ့သို့ငရဲမင်းရုပ်ထုထားရှိရာတောင်ဖြစ်တဲ့အတွက်ငရဲမင်းတောင်လို့လည်းခေါ်ဆိုကြကြောင်းငရဲမင်းတောင်ရန်ကင်းတောင်တို့တမိုင်းကနေတဆင်ကောက်နှုတ်ပြီးပြန်လည်လို့တဆင်မျှဝေပေးလိုက်ပါစေရှင်။ပရိသတ်များရှင်ဆက်လက်ပြီးစိတ်ဝင်စားစရာမန္တလေးကဒူဘီကန်ကျောင်းကိုတင်ဆက်ပေးပါောင်းမယ်။ဒူဘီကန်ဟာမန္တလေးမြို့အောင်မြေသာဆန်မြို့နဲ့12လမ်းနဲ့13လမ်းကြား87နဲ့82လမ်းကြားမှာရှိပါတယ်။ဒူဘီကန်ရှိလို့တချို့ကလည်းဒူဘီစုဒူဘီကျောင်းလို့ခေါ်ကြပါသေးတယ်။မန္တလေးမြို့မှာရှိတဲ့တက်ခိုကန်ဟိုတယ်ရီမှာနေတဲ့နေအိမ်တွေကအဝတ်တွေကိုရှော့ဖို့တန့်စင်ပေးတဲ့နေရာတစ်ခုဖြစ်ပြီးအဲ့ဒီဒူဘီကန်ရှော့ဖို့တဲ့လုပ်ငန်းဟာ1958ခုဘိုးဘွားလက်ထက်ကလေးကစတင်လုပ်ကန်ခဲ့တဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်ရှင်။တစ်မြို့လုံးမှာလက်ရှိတစ်ခုတည်းသောဒူဘီကန်ဖြစ်ကအရင်ကနန်းတွင်းနဲ့အရှိတ်မှာဒူဘီကန်တစ်ခုရှိခဲ့ပြီးရခိုင်မပိတ်ခင်အထိအဲ့ဒီမှာဝင်းရှော့ပူကြောင့်ဒေသခံတယောက်ကဆိုပါတယ်ရက်ကွက်မီးလောင်ပြီးတဲ့အချိန်ကစပြီးဒီရက်ကွက်ကိုတစ်ဖက်ပြောင်းဖို့စီမံဘူးကြောင့်နဲ့ဒီဒူဘီကန်ရှိလို့သာသူတို့မူရင်းနေရာဖြစ်လို့စပြန်တင်ပြီးမပြောင်းရွှေ့ရပဲစက်နေခွင့်ရကြောင်းဒူဘီကန်ကျေးဇူးကြောင့်ပေါ်လို့ရက်ကွက်တဲကအတော်တယောက်ကရှင်းပြပါတယ်ကျုံးနဲ့ဆက်ထားပြီးကန်ထဲကိုကျုံးရီဝင်ပြီးဆွန့်ပြစ်ရေကတော့ရွှေတစ်ချောင်းရေစိုးမြောင်းဘက်ကိုဆင်းပါတယ်ရှင်မနက်စောစောရောက်တဲ့အချိန်တိုင်းအမျိုးသမီးအမျိုးသားအသက်ကြီးငယ်အစုံဝတ်လျှော်နေတာတွေ့ရပြီးအများစုကတော့ဟိန္ဒူဘာသာဝင်တွေဖြစ်ကြကမြမလူမျိုးချို့ကိုလေတွေ့ရပါတယ်။ကံရင်ပောင်တွေဟာကြက်ကြက်ပြန့်ပြန့်ဝတ်ပတ်လျှော်ဖို့မြောင်းထစ်လေးတွေပြင်ဆင်ထားသလိုကံပတ်လည်နဲ့ရက်ကွက်လမ်းကြားလေးတွေမှာလည်းအဝတ်လမ်းနဲ့တန်းတွေအပြည့်ရှိပါတယ်။ကိုဗစ်ကာလကြောင့်ဟိုတယ်တွေကရှော့ဖို့စရာတွေတော့အရင်တက်နေသွားတယ်လို့သိရပါတယ်ရှင်။ပရိသတ်များရှင်ယနေ့